ကရားပြည်နယ်ဖရူဆိုမြို့နယ်အတွင်းရှိကျေးရွာမြောင်မှာကိုဗစ်-19ကူးစက်မှုမြင့်တက်လာတာကြောင့်ရွာဝင်အထွတ်များကန့်သက်ထားပြီးကိုထုကိုထရောဂါကွယ်ထိန်းချုပ်ရေးအတွက်အလဲကျတာဝန်ယူဆောင်ရွက်နေကြရလို့သိရပါတယ်။အခြားရွာတွေမှာလော့ဒေါင်းချတာတွေလုပ်နေကြတော့ကျွန်တော်တို့ရွာလေးလုံးဖို့ပြင်နေပါတယ်။လော့ဒေါင်းကနှစ်ပတ်လောက်လောလောဆယ်လုံးဖို့ရှိပြီးလက်ရှိဖရူဆိုမှာလည်းကူးစက်မှုတွေရှိနေတော့
ရွာဝင်ထွက်ကိုခိတပိတ်ထားမှဖြစ်တယ်လို့စွန်လျောင်းကူးကျေးရွာနေခွတူရဲကပြောပါရယ်ကိုဗစ် -19 ပထမလှိုင်းစတင်ဖြစ်ပွားစဉ်ကတည်းကပင်ကျေးရွာများမှာကိုထူကိုထယောဂကောက်ွယ်ထိန်းချုပ်ရေးများလှုပ်ဆောင်ခဲ့ကြကြောင်းရွာဝင်အထွက်များကိုအလှကျကင်းစားစနစ်ဖြင့်လှုပ်ဆောင်ခဲ့ကြကြောင်းသိရပါရယ်ပထမဆက်စားဖြစ်ကြတော့မြို့ပေါ်မှာသာဆိုအစိုးရကကောင်းကောင်းလှုပ်ပြီးရွာရီကတော့ကိုထူကိုထဝါရီခုတ်စီယိုကအဝင်အထွက်ကင်းစားလုပ်ကြတော့လက်စိမ့်စစ်ပြာကအစမတ်စ်ကအစအရက်ဖက်အဖွဲ့တွေကလာပေးခဲ့ကြတာပါအစိုးရမှုတွေပြောပြရင်လည်းခမည်းတော်ရွာရီစိုးရင်စရာမရှိဘူးဒါပဲပြောလာခဲ့တယ်လေအစိုးရကလက်ကမ်းဆောင်ဆောင်ပိုစတာနဲ့မတ်သုံးဘူးတော့လာပေးခဲ့ဘူးတဲ့ရွာကဘာဖြစ်ဖြစ်ကိုထူကိုထလွကြရတာများတယ်ဟုဖရူဆိုမြို့နယ်ကျေးရွာသားတို့ကပြောပါရယ်လိုင်းကောပြည်သူစေယုံကြီးမှဇူလိုင်လ17ရက်နေ့လယ်ပိုင်းအချိန်ထိကိုဗစ် -19 ကူးစက်သူ48ဦးရှိပြီးအောက်ဆီဂျင်အကူအညီပေးနေသူ10ဦးသေဆုံးသူ2ဦးရှိကြောင်းလိုင်းကောစေယုံကြီးရဲ့တရားဝင်စာမျက်နှာမှာကြေညာထားပြီးဖရူဆိုမြို့နယ်စေယုံကြီးမှပိုကူးစက်ခံထားရသဖြင့်ကုသမှုခံယူနေသူ9ဦးရှိပြီး2ဦးသေဆုံးသွားကြောင်းသိရပါတယ်